အားလုံးမင်္ဂလာပါရှင်နေထက်ခရီးချန်နယ်ကနေပြီးတော့အားလုံးကျေးဇူးလိုက်ပါတယ်ကဲဒီနေ့နာဖတ်စင်ပရက်ရှင်နဲ့ဟန်ဆောင်ရဘီလို့ပြီးတော့မှာကတော့ဟော်နာ X9A 5T ပေါ်လာတဲ့ခံစားချက်ဖတ်စင်ပရက်ရှင်ပြောမယ်ဆိုလို့ရှိရင်ဒီဇိုင်းဘိုင်းကိုတော်တော်လေးသဘောကျတယ်သူ့နှစ်ကိုယ်ကခပ်ပါပါကိုမှာကာဖ်ဒစ်စပလေးနဲ့ဆိုတော့ပို့ပြီးတော့ပါလို့ဖြစ်သွားတယ်ပြီးတော့ဒီဒစ်စပလေးကလည်းဖူးစကရင်လို့ဖြစ်သွားတာပေါ့ဘစ်ကွာလီတီကတော်တော်လေးကြီးကြီးလေးလေးရှိရယ်ပြီးတော့နာဒစ်စပလေးစပတ်စတီကိုမကြည့်ရသေးပဲနဲ့ဒီဒစ်စပလေးကတော်တော်လေးကောင်းမယ်
inches OLED display ကိုမှ 120 Hz refresh rate နဲ့ brightness ကဆိုလို့ရှိရင်လည်း 800 nits ထိတောင်ရှိတယ်။ color ပိုင်းမှာလည်း 1 billion color အထိပြပေးနိုင်တဲ့ 10 bit display ဆိုတော့အရောင်အထွက်ကလည်းစိတ်တိုင်းကျစရာကောင်းတယ်။နောက်တစ်ချက်က user အများစုသတိမထားမိကြတဲ့ display dimming ပိုင်းမှာ 1920 Hz PWM dimming စနစ်ကိုသုံးထားတာဆိုတော့ညဘက်အမောင်ထဲမှာ brightness ကို short ပြီးသုံးတဲ့ချိန်မျိုးမှာ display flicker ဖြစ်တာကြောင့်မျက်လုံးကျောင်းတာမျိုးပဲဖြစ်တော့ဘူး။ဆိုတော့မျက်လုံးကျန်းမာရေးအတွက်ပို့ပြီးတော့အဆင်ပြေပါပေါ့။ပြီးတော့ display protection အတွက်ဆိုလို့ရှိရင်လည်း ultra tough OLED curve display လို့ပြောထားတဲ့အတိုင်းပဲပုံမှန် phone screen protection glass တွေတဲ့ပို့ထူပြီးတော့ပိုချမ်းခံတဲ့ 0.65mm super reinforced glass ကိုသုံးမိထားတယ်ဆိုတော့နားတော့အခုလိုမျိုးမတော်တဆအခုလိုမျိုးပုံလို့ကြသွားပြီဆိုလို့ရှိရင်လည်းသိပ်ပြီးစိတ်ပူစရာမလိုတော့ဘူးပေါ့ဒီ display pop-up ထိပ်ကပန်ထိုးထဲမှာပါတဲ့ 16MP selfie camera ရဲ့ပုံထွက်ကဘယ်လိုနေထားရှိလဲဆိုတော့နားတစ်ချက်လောက်ဆန်းကြည့်လိုက်အောင်မယ်Wow, selfie quality ကတော်တော်လေးဥမိုက်တာပဲ။ Beauty effect ကလည်းတချို့ဖုန်းတွေလိုမျိုး over ကြီးဖြစ်နေတာမျိုးမဟုတ်ဘဲနဲ့ natural sun တဲ့ဘက်ကိုသွားတယ်။ Skin tone ဘာညာဆိုလဲ okay ရယ်။ Portrait selfie လည်းရိုက်လို့ရသေးတယ်။ Selfie အတွက်ကတော့လုံးဝ share ပဲ။ဒီနောက်ဘက်က triple camera set ထဲမှာ camera bank ကိုအဝိုင်းပုံစံလုပ်ထားပြီးတော့ဒီအလယ်လေးမှာကြာတော့ matrix AI vision camera ဆိုပြီးတော့ရေးထားတယ်။ဒီညာဘက်မှာကတော့ 64MP main camera ဘက်ဘက်မှာကတော့ 5MP ultra wide နဲ့အပေါ်ဘက်ကတော့ 2MP depth camera ပါတယ်။ဆိုတော့ photo quality ကဘယ်လိုရှိမလဲနားတစ်ချက်လောက်ဆန်းကြည့်လိုက်မယ်။ 64MP main camera ရဲ့ရုပ်ထွက်ကတော်တော်လေးကိုကြည့်ကြည့်လေးလေးရှိတယ်။ Portrait photo task ကိုနားဆန်းပြီးလို့ရှိရင် slide show လေးနဲ့ပြပေးမယ်။အခုနား video quality ကိုကြည့်ကြည့်တာလည်းအမြင့်ဆုံးက Full HD 30pt ရိုက်လို့ရတယ်။ဒီတစ်ခုတော့အားမရဘူးအများစုကဖုန်းကင်မရာနဲ့ရိုက်တဲ့ဗီဒီယိုတွေကို social media ပေါ်မှာတင်တာဒါမှမဟုတ်ဖုန်းထဲမှာပြန်ကြည့်တာလောက်ပဲလုပ်ကြတာဆိုပေမဲ့ဘယ်ရင်ကြလို့ရှိရင်ကိုယ့်ရဲ့ပြန်များနိုင်တဲ့အခိုက်အတန့်လေးတွေကိုမှတ်တမ်းတင်မှုအတွက်ကတော့ video quality က Full HD 60p ဒါမှမဟုတ် 4K 30p လောက်ထိရိုက်လို့ရမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေနိုင်မယ်ထင်တယ်ဆိုတော့ video text sample တွေကိုတော့ camera text result တွေနဲ့ဒီမှာကြည့်လို့ရပါတယ်ကဘက်ထရီဘိုင်းမှာဆိုလို့ရှိရင်တော်တော်လေးအဆင်ပြေလို့ပြောရမယ်9100mAh high capacity battery ပါပြီးတော့ fast charging အတွက်ကတော့ super charge 40W adapter ထည့်ပေးထားတယ် battery life နဲ့ charging test result ကိုတော့နားဆင်ပြီးသွားလို့ရှိရင်ဒီနားလေးမှာပြပေးသွားပါမယ်display လည်းကတည်းက camera လည်းမဆိုး battery ဘိုင်းကလည်းကြည့်ရသလောက်တော်တော်လေးအဆင်ပြေတယ်ကြံတဲ့ specification ကဘာတွေဘယ်လိုရှိလဲကြည့်ရအောင်နော် performance point dress specification တွေက snapdragon 695 soc ram 8k နဲ့ ron 256k ပါတယ် first impression ဆိုတော့တခြားမဆန်းရသေးဘူးဆိုပေမဲ့နားအခုစမ်းကြည့်နေရတော့လုံးဝ smooth တယ် software ဘိုင်းမှာဆိုလို့ရှိရင်လည်း google service တွေ original ပါပြီးသားဆိုတော့အာရုံနောက်စရာမရှိဘူးအကုန်အဆင်ပြေပြေသုံးလို့ရတယ် gaming test result ကတော့ဒီမှာပါ
ီဘိုင်းတော့ကတော့ NR display fingerprint reader ပါတယ်။အလောင်း speaker ဘလို့ရှိလဲဆိုတော့so လက်တင်လိုက်တာနဲ့ unlock ပဲ။ကဲဒါဆိုလို့ရှိရင်သူ့ရဲ့ဈေးနှုန်းကဘယ်လောက်လဲဆိုတော့ official launch claim လောက်ရသေးဆိုတော့လည်းတိကျတော့မသိသေးဘူး။ဒါပေမဲ့6သိန်းနဲ့6သိန်းခွဲဝန်းကျင်ကြားရှိမယ်လို့တော့နားသိထားတယ်။ဒီဈေးနှုန်းနဲ့ဆိုလို့ရှိရင်တော့လက်ရှိဖုန်းတွေကလည်းဈေးတက်နေတဲ့အချိန်ဆိုတော့မစိုးဘူးလို့ပြောရမယ်။သူ့ရဲ့ display ဘိုင်းကိုကြည့်မယ်ဆိုလို့ရှိရင်လည်း flagship ဖုန်းတွေနီးနီးကိုကောင်းတယ်လို့ပြောရမယ်။ camera ဘိုင်းမှာဆိုလို့ရှိရင်လည်းသူ price range ထဲမှာတခြားဖုန်းတွေနဲ့ရှင်လို့ရတယ်။ battery ဘိုင်းကလည်း okay တယ်။ 5G network လည်း support ပေးတယ်ဆိုတော့နားအနေနဲ့သဘောကျတယ်လို့ပြောချင်ပါတယ်။ဆိုတော့ဒီနေ့ video ကတော့ဒီလောက်ပါပဲ။နောက်တဲ့ video တွေမှာပြန်ပြီးတော့တွေ့ကြရအောင်နော်။တတ